အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာအနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ဒီ Dart ရဲ့ဒီ function tier of အကြောင်းကိုပြောထားပေးမယ်အဲ့တော့ဒီ tier of လုပ်တယ်ဆိုတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့အရင်ဆုံးဒီ class လေးတွေကိုအရင်ဆုံးရှင်းပြနိုင်မယ်အဲ့တော့ကျွန်တော်အရင်ဆုံး counter class လေးတည်ဆောက်လိုက်တယ်ပြီးတော့ဒီကောင်ကဒီ integer count လေးကိုကျွန်တော် parameter အနေနဲ့တောင်းထားတယ်တောင်းပြီးတော့သူ့မှာဒီ function တစ်ခုရှိတယ်ဒီကောင် increase လုပ်တဲ့ဟာကျွန်တော်ဒီကောင်းလေးကိုတစ်တိုးပေးမယ်ပြီးကြတော့ဒီကောင်းရဲ့တန်ဖိုးကိုကျွန်တော်ထုတ်ပေးမယ်ထုတ်ပြီးကြတော့ဒီရှေ့မှာသုံးခဲ့တဲ့ဒီ pattern class လေးကိုပဲယူသုံးလိုက်တယ်အဲ့တော့ဒီကောင်ကဒီ name တစ်ခုတောင်းလိုက်ပြီးကြတော့ဒီ file callback တစ်ခုအနေနဲ့ဒီ onPress ကိုကျွန်တော်တို့သုံးထားတယ်ဒီကောင်ကဘာလဲဆိုတော့ function တစ်ခုဖြစ်တယ်ပြီးတော့ဘာတစ်ခုမှ return မပြန်အောင်ဆိုတော့ file နဲ့သုံးထားတယ်အဲကြောင့်မလို့ဒီကောင် file callback လို့ပြောရင်ရတယ်โอเคအဲ့တော့အရင်ဆုံးကျွန်တော်တို့ဒီ counter ဆိုတဲ့ကောင်လေးကိုဒီမဲ့အားပြီးတော့ import လုပ်လိုက်မယ်အဲ့တော့ဒီမဲ့သူ့ရဲ့ instant တစ်ခုထွက်လာပြီအဲ့တော့ဒီကျွန်တော်တို့ကဘယ်လိုလုပ်ချင်တာလဲဆိုတော့ဒီ button ရဲ့ on press မှာဒီ button ကိုတွားပြီးတော့နှိပ်လိုက်တယ်ဆိုရင်ဒီ counter ကိုလာပြီးတော့တစ်တိုးချင်တာအဲ့တော့ကျွန်တော်တို့ကဒီ button ရဲ့ on press ဆိုတဲ့ function ကြီးလေးကိုကျွန်တော်တို့ကဒီ counter.increase ဆိုပြီးတော့ဒီကျွန်တော်ဒီ counter ကိုလာပြီးတော့ increase လုပ်တဲ့ method ကိုဒီ onPress ဆိုတဲ့ function နဲ့ကိုလာပြီးတော့ရေးထည့်လိုက်တယ်အဲ့တော့ဒီကောင်လေးကဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်ဒီ btn.onPress ဆိုပြီးတော့လှမ်းပြီးတော့ယူလိုက်ရင်ကျွန်တော်တို့ဒီ onPress ဆိုတဲ့ function ကိုအလုပ်လုပ်မှာအဲ့တော့ဒီ function လေးကလာပြီးတော့အလုပ်လုပ်တဲ့အချိန်ကျရင်ဒီကောင် counter.increase ဆိုပြီးတော့ကျွန်တော်တို့ရဲ့ counter လေးကိုလာပြီးတော့ increase လုပ်ပေးမှာ okay အဲ့တော့ဒါလေးကရိုးရိုးလေးပဲဒါကို run လိုက်မယ်โอเคဒါကို run လိုက်တော့ကျွန်တော်တို့0ကိုလာပြီးတော့တစ်တိုးလိုက်တော့ဒီနေရာမှာတစ်ဖြစ်သွားပြီโอเคဒီနေရာမှာလာပြီးကျွန်တော် tier of လုပ်တယ်ဆိုတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီ function ကိုလာပြီးတော့ကြည့်လိုက်မယ်ဆိုရင် onPress ဆိုတဲ့ function ကလည်းဒီကောင် void function ဖြစ်တယ်ဟုတ်တယ်နော်ပြီးကြတော့ဒီ increase ဆိုတဲ့ကောင်ကလည်း function တစ်ခုဒီကောင်လည်း void ပဲပြီးကြတော့ parameter တစ်ခုမှမတောင်းထားဘူးဒီ onPress ကလည်း parameter တစ်ခုမှမတောင်းထားဘူးအဲ့တော့ဒီပြောရမယ်ဆိုရင်သူတို့နှစ်ခုရဲ့ဒီ characteristic ကလာပြီးတော့တူနေတယ်အဲ့တော့အဲ့လိုမျိုးတူနေတဲ့ဟာဆိုရင်ကျွန်တော်တို့ကဒီလိုမျိုးဒီခွင်းထဲမှာဒီကောင်ကိုလာပြီးတော့အလုပ်လုပ်ပါဆိုပြီးတော့ပြောနေကြမလို့တော့ပဲねဘယ်လိုပုံစံမျိုးလုပ်လိုက်တာလဲဆိုတော့ကျွန်တော်တို့ counter.increase ဆိုပြီးတော့ပဲလာပြီးတော့သုံးလိုက်တယ်โอเคအဲ့တော့ဒီကောင်ကပြောရမယ်ဆိုရင်ကျွန်တော်တို့ကဒီ arrow function နဲ့ရေးမယ်ဆိုရင်တော့မှဒီလိုမျိုးရေးလို့ရတယ်โอเคအဲ့တော့ကျွန်တော်တို့ကဒီ onPress ဆိုပြီးတော့ဒီ arrow function ပေါ့ဒါ parameter တစ်ခုမှမတောင်းထားဘူးပြီးကြတော့ကျွန်တော်တို့ကဒီ arrow function ဖြစ်တဲ့အတွက်ဒီလိုမျိုးတွန်ခွင်းတွေလာပြီးတော့မတုံးတော့ဘူးအဲ့တော့ arrow လေးနဲ့တုံးလိုက်တယ်အဲ့တော့ဒီ onPress ဆိုတဲ့ function ကိုကျွန်တော်တို့အလုပ်လုပ်မယ်ဆိုရင်ဒီနောက်ကနေဒီ counter.increase ကိုလာပြီးတော့အလုပ်လုပ်မယ်လို့ကျွန်တော်တို့ပြောလိုက်တယ်အဲ့တော့တစ်ချက် run လိုက်မယ်โอเคအဲ့တော့ဒီနေရာမှာ2ပဲထွက်တယ်အဲ့တော့ကျွန်တော်တို့ကဒီလိုပုံစံကိုမှ tier of လုပ်တယ်ဆိုတာဘယ်လိုမျိုးလဲဆိုတော့ဒီကောင်လည်း parameter တစ်ခုမှမတောင်းထားဘူးပြီးကြတော့ဒီ onPress ကလည်း parameter မတောင်းထားဘူးပြီးကြတော့ဒီ increase ကလည်း 5 ဖြစ်တယ်သူရဲ့ return type က5ပြီးတော့ဒီ onPress ကလည်းသူရဲ့ return type က5အဲ့တော့ဒီအကုန်လုံးကလာပြီးတော့တူနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီနောက်ကဒီဝင်လေးကိုကျွန်တော်တို့ဖြုတ်လိုက်မယ်ပြီးကြတော့ဒီရှေ့က function တစ်ခုလုံးလာပြီးဖြုတ်လိုက်မယ်โอเคဒါဆိုရင်တော့ပို့ပြီးတော့မြင်သာလိမ့်မယ်လို့ထင်တယ်အဲ့တော့ဒီလိုပုံစံမျိုးလုပ်လိုက်တာကိုဒီ tier of လုပ်တယ်လို့ခေါ်တယ်ဒီ function နှစ်ခုသူတို့ရဲ့ characteristic တူနေတယ်ဆိုရင်ဒီလိုမျိုးဒီကခွင်းတွေဒီနောက်ကခွင်းတွေကိုကျွန်တော်တို့ဖြုတ်ပြီးတော့ဒီလိုပုံစံလေးပဲရေးပြလိုက်ရင်ရပြီโอเคအဲ့တော့ကျွန်တော်ထပ် run လိုက်မယ်အဲ့တော့ဟုတ်တယ်เนาะကျွန်တော်တို့ဒီနေရာမှာလာပြီးတော့တစ်တိုးထားတာဖြစ်တဲ့အတွက်တစ်ဖြစ်နေတယ်ပြီးကြတော့ဒီ btn 2ရဲ့ onPress ကိုလာပြီးတော့တုံးလိုက်တော့ဒီနေရာမှာ2ဖြစ်သွားတယ်โอเคအဲ့တော့ဒီနေရာမှာကျွန်တော်တို့နောက်ထပ်2ကြိမ်လောက်ခေါ်ကြည့်လိုက်မယ်ပြီးတော့ run လိုက်မယ်โอเคဒီမှာ3 4ဆိုပြီးဖြစ်သွားတယ်အဲ့ဆိုတော့ဒီ tier of လုပ်တဲ့ပုံစံကိုနားလည်လိမ့်မယ်လို့ထင်တယ်အဲ့တော့ဒီအောက်မှာထပ်ပြီးတော့ရှင်းရမယ်ဆိုရင်ကျွန်တော်တို့ဒီနောက်ကနေ my function ဆိုပြီးတော့ဒီလိုမျိုးနောက်ကနေဝင်လေးနဲ့တုံးပေးလိုက်တယ်ဆိုရင်သူကဘာအသေးရွယ်လဲဆိုတော့ execute the function code immediately ကျွန်တော်တို့ဒီ function ကိုဒီချက်ချင်း
ဒီနေရာမှာလာပြီးတော့ဒီ execute လုပ်လိုက်တဲ့သဘောမျိုးအဲ့တော့ဒီအဓိကပြောရမယ်ဆိုတော့ဒီလိုမျိုးခွင်းထည့်ထားတယ်ဆိုရင်ဒါချက်ချင်း execute လုပ်မှာတကယ်ဒီလိုမျိုးခွင်းမထည့်ထားဘူးဆိုရင်တော့သူကဒီ function ကိုသူ့ရဲ့ reference တစ်ခုအနေနဲ့ပဲသူကခဏ hold လုပ်ထားမှာခဏတိမ့်ပြီးထားမှာဒီ function ကိုဒီမဲ့without executing the code ကျွန်တော်တို့ရဲ့ဒီ increase ဆိုတဲ့ထဲမှာရှိတဲ့ code တွေကိုသူက executing မလုပ်ဘဲနဲ့ဒီ reference တစ်ခုအနေနဲ့ဒီနေရာကိုလာပြီးတော့ထည့်ပြီးတိမ့်ပြီးထားမှာအဲ့တော့ဒီ onPress ဆိုတဲ့ကောင်ကိုလာပြီးတော့လိုမျိုးခေါ်ပြီးတုံးလိုက်တော့မှဒီကောင်လေးကလာပြီးအလုပ်လုပ်ပါမှာဒီကောင်ကိုမခေါ်မချင်းကတော့ဒီကောင်ကဒီ function တစ်ခုရဲ့ဒီ reference အနေနဲ့ပဲသူကမှလာပြီးတော့တင်ထားပြီးမှပြောမယ်ဆိုရင်တော့ဒီ execute မလုပ်ဘူးဒီလိုမျိုးဒီ function ကိုကျွန်တော်တို့ခေါ်သုံးလိုက်ပြီဆိုမှဒီအထက်အကောင်လေးကပါလာပြီးတော့အလုပ်လုပ်သွားမှာအဲ့တော့ဒီဟာကိုနားလည်နိုင်မယ်လို့ထင်တယ်ပြီးတော့နောက်တစ်ခုကျွန်တော်တို့ဒီ tier of ကိုမှပို့ပြီးတော့မြင်တော့အောင်ဆိုရင်ဒီမဲ့ဒီပုံစံလေးရှိတယ်အဲ့တော့ကျွန်တော်တို့ဒီ name list ပေါ့လေကျွန်တော် name list တစ်ခုတည်ဆောက်လိုက်တယ်တည်ဆောက်ပြီးတော့ဒီမှာ for each ဆိုပြီးတော့သုံးလိုက်တယ်ဒီ for each ရဲ့အလုပ်လုပ်ပုံကကြတော့ဒီအထဲမှာဘာ function ကိုတောင်းထားလဲဆိုတော့သူက function တစ်ခုပြီးတော့ဒီ parameter အနေနဲ့ string တွေပါမယ်ပြီးတော့သူ့ရဲ့ဒီ return data type က5ဖြစ်တယ်ဟုတ်တယ်เนาะအဲ့တော့ကျွန်တော်ဒီနေရာမှာလာပြီးတော့သုံးလိုက်မယ်ဆိုရင်သူကmain function string ဆိုတော့ဒီမဲ့ကျွန်တော်တို့ function ဖြစ်တဲ့ဒီအထဲမှာလည်း string တစ်ခုပါလာမယ်ဒီကြတော့သူက void data type ဖြစ်တဲ့အတွက်ကျွန်တော်တို့ဘာမှ return ပြန်လို့မရဘူးအဲ့တော့ return ပြန်လို့မရတော့ဒီနေရာမှာ print တစ်ခုပဲထုတ်ထားလိုက်တယ်တော့ပို့ပြီးတော့နည်းနည်းမျက်စိရှင်းသွားအောင်ဒီလိုလေးလုပ်လိုက်မယ် okay ဒါဆိုရင်တော့ပို့ပြီးတော့မျက်စိရှင်းသွားလိမ့်မယ်လို့ထင်တယ်ဒီအဲ့တော့ကျွန်တော်ဒီ function ဆိုတဲ့ဒီ queen နှစ်ခုရဲ့အတွင်းထဲမှာဒီ function လေးကျွန်တော်တို့ရှိတယ်ဒီ function ကျွန်တော်တို့ parameter အနေနဲ့ pass လုပ်ထားတယ်အဲ့တော့ဒီ for each ကပြောရမယ်ဆိုတော့ဒါ higher order function ဒါ function တစ်ခုကိုလာပြီးတော့တောင်းထားတာအဲ့ဒီ function ကဘယ်လို function မျိုးလဲဆိုတော့ string တစ်ခုပါတဲ့ function ပြီးကြတော့ဒီ return အနေနဲ့ကဘာမှပြန်လို့မရဘူးအဲ့တော့ကျွန်တော်တို့ဒီမဲ့ string တစ်ခုပါတဲ့ function return အနေနဲ့ဘာမှမပြန်ထားဘဲနဲ့ကျွန်တော်တို့ဒီ print လေးကိုပဲလာပြီးတော့ထုတ်ထားတယ်အဲ့တော့ဒီကောင်ကို run လိုက်မယ်ဆိုရင်ကျွန်တော်ဒီထဲအကောင်လေးအကုန်လုံးသူက loop ပတ်ပြီးတော့ထုတ်ပြီးသွားတယ် okay အဲ့တော့ဒီကောင်ကိုကျွန်တော်တို့က tier of ပုံစံနဲ့ရေးမယ်ဆိုရင်ဘယ်လိုရေးလို့ရလဲဆိုတော့ကျွန်တော်တို့ဒီ print ဆိုတဲ့ function ကိုတစ်ချက်ကြည့်လိုက်မယ်ဒီ print ဆိုတဲ့ function ကလည်းဒီမဲ့ဒီ parameter တစ်ခုတောင်းထားတယ်တောင်းထားတဲ့အပြင်မှာသူက return type ကလည်း byte ပြီးတော့ဒီ for each ကိုကြည့်လိုက်မယ်ဆိုရင်လည်းသူက parameter တစ်ခုတောင်းထားတယ်ဒီ return type ကလည်း byte ဖြစ်နေတာဖြစ်တဲ့အတွက်သူတို့နှစ်ခုကဒီ characteristic ကလာတူနေတယ်တူနေတော့ကျွန်တော်တို့ဒီရှေ့ကရေးတဲ့ပုံစံလိုပဲဒီကောင်လေးကိုလာပြီးတော့ဒီပုံစံလေးလာရေးပြီးလို့ရတယ်တော့ကျွန်တော်ဒီရှေ့က characteristic တူနေတဲ့ကောင်လေးကိုလာပြီးတော့ခုလိုမျိုးဖြုတ်ချလိုက်တယ်ဒီကောင်လေးဖြုတ်ချလိုက်တယ်ပြီးတော့ဒီနောက်က parameter ပုံစံကိုလည်းကျွန်တော်ဖြုတ်ချလိုက်တယ်အဲ့တော့ဒီလိုပုံစံလေးဖြစ်သွားတယ်โอเคနောက်တစ်ခေါက်ပြန်ပြမယ်အဲ့တော့ကျွန်တော်တို့ကဒီ parameter အနေနဲ့ဒီကောင်လေး string လေးတစ်ခုကိုတောင်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ print နဲ့လာပြီးတော့တူနေတယ်အဲ့တော့အဲ့လိုမျိုးတူနေတယ်ဆိုရင်ကျွန်တော်တို့ဒီရှေ့က parameter တောင်းတဲ့ကောင်ကိုလည်းဖြုတ်မယ်အဲ့တော့ကျွန်တော်တို့ရဲ့ဒီနောက်ကတကယ် print ရဲ့ထဲမှာသုံးထားတဲ့ဒီ print function ထဲမှာသုံးထားတဲ့ parameter တောင်းတဲ့ကောင်ကိုလည်းကျွန်တော်တို့ဖြုတ်လိုက်မယ်โอเคဒါဆိုရင်တော့ဒီလိုပုံစံမျိုးရိုးရှင်းရှင်းဖြစ်သွားပြီအဲ့တော့ဒီလိုမျိုးလုံးလိုက်တဲ့ပုံစံကိုကျွန်တော်တို့ကဒါ tier off လုပ်တယ်လို့ခေါ်တယ်အဲ့တော့ဒီကောင်ကိုခဏကောင်းမှပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်ပြန် run လိုက်မယ်โอเคအဲ့တော့ဒီမှာပုံမှန်တိုင်းပဲဒီမှာအလုပ်လုပ်သွားတယ်โอเคအဲ့တော့ဒီ tier off လေးကိုဒီမြင်သာလိုက်မယ်လို့တော့ထင်တယ်โอเคအဲ့တော့ဒီ tier off ပြီးတော့ရင်ကျွန်တော်တို့ဒီ Typedef ကိုတော့မယ်အဲ့တော့ဒီ Typedef ဆိုတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီ function တစ်ခုဒါမှမဟုတ်ရင်အဲ့ဒီ return ပြန်မဲ့ data type တစ်ခုကိုကျွန်တော်တို့ကဒီ rename လုပ်လိုက်တာ rename with the type alias ဒီဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ရဲ့ return ပြန်မဲ့ data type ကိုကျွန်တော်တို့ကဒီ rename တစ်ခုပေးလိုက်တာကိုသတ်မှတ်ပေးလိုက်တာ
အဲ့တော့ပို့ပြီးတော့မြင်တော့အောင်ကျွန်တော်ဒီနေရာမှာပြမယ်โอเคအဲ့တော့ဒီမဲ့ full ဆိုတဲ့ class လေးရှိတယ်ဒီကောင်က function တစ်ခုတောင်းထားတယ်အဲ့ function က beta သူရဲ့ဒီ return data type ကကျတော့ math string မှာ dynamic လေး return ပြန်ပေးရမယ်ကောင်းရဲ့ဒီ beta ရဲ့ data type ကကျတော့ function အဲ့ဒီ function ထဲမှာကျွန်တော်တို့ကဘာတောင်းထားရလဲဆိုတော့ဒီမဲ့ဒီ parameter အနေနဲ့ကျွန်တော်တို့ကဒီ list string တစ်ခုကိုကျွန်တော်တို့တောင်းထားတယ်โอเคအဲ့တော့ဒီကောင်ကြီးကပြောရမယ်ဆိုရင်အရှိကြီးဖြစ်နေတယ်အဲ့တော့ဒီ beta ရဲ့ဒီအရှိရကောင်ကြီးကဒါကြီးကအရှိကြီးဖြစ်နေတယ်အဲ့ဒီအရှိကြီးကိုကျွန်တော်တို့ကလာပြီးတော့ဒီ typedef ဆိုပြီးတော့ map beta ဆိုပြီးတော့ကျွန်တော်တို့ name တစ်ခုပေးလိုက်တယ်ဒီ name ကဘာနဲ့တူတာလဲဆိုတော့ဒီနောက်ကဒီအရှိကြီးနဲ့ကျွန်တော်တို့လာပြီးတော့တူတယ်โอเคအဲ့တော့ဒီကောင်ကြီးကိုကျွန်တော်တို့ဖြုတ်လိုက်မယ်ဒီလိုပုံစံမရေးတော့ပဲねဒီလိုတူတူလေးလာရေးလိုက်တယ်အဲ့တော့ဒီ map beta ဆိုပြီးတော့သုံးလိုက်တယ် map file နဲ့ map beta ဆိုပြီးတော့ကျွန်တော်တို့ beta ဆိုပြီးသုံးလိုက်တယ်အဲ့တော့ဒီ beta ကဘာနဲ့တူတူပဲလဲဆိုတော့ဒီမဲ့ထောက်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီနောက်က math string မှာ dynamic return ပြန်မယ် function တစ်ခုနဲ့လာပြီးတော့တူတူပဲအဲ့တော့ပြောရမယ်ဆိုရင်ကျွန်တော်ဒီလိုမျိုးဒီအရှိရေးမဲ့အစားကျွန်တော်တို့ကဒီတစ်ခုလုံးကိုကျွန်တော်တို့က name တစ်ခုပေးလိုက်တာโอเคသဘောပေါက်တယ်เนาะအဲ့တော့ကျွန်တော်တို့ဒီသူ့ရဲ့အလုံးလုံးမဲ့ဒီကျွန်တော် return ပြန်မဲ့ data type တွေရောဒီ function တွေရောအဲ့လိုမျိုးဒီတစ်ခုလုံးကိုကျွန်တော်တို့က name တစ်ခုအနေနဲ့ပေးလိုက်တာအဲ့တော့အဲ့လိုမျိုး name တစ်ခုအနေနဲ့ပေးလိုက်တာကိုကျွန်တော် typedef ကိုကျွန်တော်သုံးပြီးတော့ပေးလို့ရတယ်โอเคအဲ့တော့ဒီ typedef ကိုသုံးပြီးတော့ကျွန်တော် map beta ဆိုပြီးတော့ဒီ online တစ်ခုလုံးကိုကျွန်တော်တို့ဒီ name လုပ်ပလိုက်တယ်အဲ့တော့ဒီ map beta ကိုကျွန်တော်တို့လာပြီးတော့ခေါ်သုံးလိုက်တိုင်းဒီရှေ့ကဒီကောင်ကြီးနဲ့လာပြီးတော့ညီနေမှာโอเคเนาะအဲ့တော့ကျွန်တော်တို့ဒီ full ကိုလာပြီးတော့သုံးမယ်ဆိုရင်ဒီကောင်ကဒီမဲ့ require beta ကိုသုံးထားဖြစ်တဲ့အတွက်ကျွန်တော် beta ဆိုပြီးတော့ရေးလိုက်မယ်ရေးပြီးတော့မှကျွန်တော်တို့ဒီနောက်မှာ function တစ်ခုကိုလာပြီးတော့ဒီ import လုပ်ပေးလိုက်တယ်အဲ့တော့ဒီ function ကဘယ်လို function မျိုးဖြစ်ရမှာလဲဆိုတော့ဒီမဲ့ beta ကိုကျွန်တော်တို့ထောက်ကြည့်လိုက်မယ်ဆိုရင်သူကmath string မှာ dynamic ပဲ return ပြရမယ်တဲ့အဲ့တော့ကျွန်တော်ဒီအတိုင်းပဲသူကဖြစ်နေတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီကနေ့ရေးခဲ့တာတော့ကျွန်တော်ဒီမှာ map beta ဆိုပြီးတော့ပဲကျွန်တော်ရေးခဲ့တာအဲ့ဒီ map beta ကဘာနဲ့တူပါလဲဆိုတော့ဒီအရှိန်နဲ့လာတူနေတယ်အဲ့တော့နေရာမှာ beta ကိုထောက်ကြည့်လိုက်တော့ဒီမျိုးကျွန်တော်တို့အရှိန်ရေးတဲ့ပုံစံနဲ့လာပြီးတော့တူနေတယ်အဲ့တော့ဒီလိုမျိုးခုလိုမျိုး function တွေကိုကျွန်တော်တို့ဒီ return ပြန်မဲ့ဟာတွေကိုအရှိန်ဖြစ်နေတယ်ဆိုရင်ခဏခဏရေးနေရမယ်ဆိုရင်မပြေဘူးအဲ့တော့ဒီကောင်ကိုခဏခဏမရေးတော့ပဲနဲ့ဒီအဲ့လိုမျိုးခဏခဏမရေးတော့ပဲနဲ့ကျွန်တော်ဒီ ADS အနေနဲ့ကျွန်တော်တို့ကလာပြီးတော့သူ့ကို name တစ်ခုပေးလိုက်တာအဲ့တော့ဒီ name ကိုခေါ်တုံးလိုက်တိုင်းဒီနောက်ကကောင်ကြီးလာပြီးတော့အလုပ်လုပ်မှာပေါ့အဲ့ပုံစံမှာပဲ okay အဲ့တော့ကျွန်တော်ပြီးကြတော့ဒီ data type တွေကိုလည်းကျွန်တော်လာပြီးတော့အဲ့လိုမျိုး rename ပေးလို့ရတယ်အဲ့တော့ဘယ်လိုမျိုးပေးမလဲဆိုတော့ကျွန်တော်တို့ကဒီပုတ်တစ်ခုကိုဒီ zip code အနေနဲ့ကျွန်တော်တို့ကသုံးရှင်တယ်အဲ့တော့ zip code အနေနဲ့သုံးပါဆိုတော့ဒီကောင်က teacher ပေါက် integer ဖြစ်မှာဒါပေမဲ့ဒီနေရာမှာကျွန်တော်တို့ကဒီလိုမျိုး integer ဆိုပြီးတော့လာပြီးမသုံးချင်ဘူးဘာလို့လဲဆိုတော့ဒီ integer ဆိုပြီးတော့လာပြီးသုံးရင်ဒီ code ကဘာ code လဲပေါ့တဲ့မလား password code လား one time password code လားဘာ code မှကျွန်တော်တို့သိနိုင်အောင်တော့ဒီမသိနိုင်တာဖြစ်တဲ့အတွက်ကျွန်တော် zip code ဆိုပြီးတော့ဒီလိုမျိုး name လေးတစ်ခုနဲ့လာပြီးပေးလိုက်တော့အော်ဒီကုတ်ကိုကြည့်လိုက်တဲ့နော်ဒီကောင် zip code ကိုတောင်းတာပဲဆိုပြီးတော့ကျွန်တော်တို့ကပို့ပြီးတော့ထင်တာမြင်တာရှိတယ်အဲ့တော့ကျွန်တော်ဒီကုတ်ကိုဖတ်လိုက်တာ ਨੇ ဒီကောင်ကဘာလို့ဆိုလိုရလဲဆိုတော့ကျွန်တော်တန်းပြီးတော့သိနိုင်တယ်အဲ့လိုမျိုးသဘောတရားအနေနဲ့ကျွန်တော်ဒီ typedef တွေကိုသုံးတယ် okay အဲ့တော့ဒီ integer ကိုလည်းကျွန်တော်တို့ကဒီ zip code နဲ့တူတယ်ဆိုပြီးတော့လာပြီးတော့ထည့်ပေးလိုက်တာအဲကြောင့်မလို့ဒီနေရာမှာကျွန်တော်တို့က integer လို့မသုံးတော့ဘဲနဲ့ zip code ဆိုပြီးတော့လာပြီးသုံးလိုက်တာတော့ကျွန်တော်ဒီကောင်ကို run လိုက်ပြီဆိုရင်လည်းဒီမဲ့ဒီ code ရဲ့ runtime type ကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီကောင် integer ဖြစ်တယ်အဲ့တော့ကျွန်တော်ဒီ code ကဒီ zip code နဲ့ zip code ဖြစ်လာဆိုပြီးတော့ကျွန်တော်တို့ print ထုတ်ကြည့်လိုက်တော့လည်းဒီကောင် true ဖြစ်တယ်ပြီးတော့အဲ့ဒီ code ကပဲ integer ဖြစ်လာဆိုရင်ဒီကောင် integer လည်းဖြစ်တယ် zip code လည်းဖြစ်တယ်ပြီးကြတော့ကျွန်တော်ဒီရိုးပဲ integer ဆိုပြီးတော့လာပြီးတော့ကြီးညာလိုက်တယ်အဲ့ဒီ integer ဖြစ်တဲ့ဒီ number က zip code ဖြစ်လာလို့ကျွန်တော်တို့လာပြီးဆက်လိုက်တော့ဒီမှာ true ဖြစ်နေတယ်ဒီကောင်လည်းဒီပြောရမယ်ဆိုရင်ဒီ number က
zip code နဲ့လည်းတူတယ်ဘာလို့လဲဆိုတော့ဒီ zip code က integer နဲ့တူတာ哦အဲ့တော့ဒီ number က integer ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင် zip code ကိုဖြစ်လာလို့စစ်လိုက်ရင်ဒီကောင် true ဖြစ်နေတယ် okay เนาะအဲ့တော့ဒီ number က integer လားဆိုရင်ဟုတ်ပါတယ်ကျွန်တော် true ပါ integer ပါအဲ့တော့ဒီလိုမျိုးကျွန်တော်တို့ဒီ Typedef သုံးပြီးတော့ကျွန်တော်တို့ဒီ type alliance အနေနဲ့ကျွန်တော်တို့ဒီလိုမျိုးဒီ rename လုပ်လို့ရတယ် okay အဲ့တော့ကျွန်တော်တို့ဒီ rename လုပ်တဲ့ဒီ Typedef နဲ့ဒီအပေါ်ကကျွန်တော်တို့ function ကို tr off လုပ်တဲ့ပုံစံကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်